အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျခொနေရသာသမီအားလုံးမင်္ဂလာပါဆရာကတော့ဘေးရင်ရေဒီယာဆရာထူးမြအောင်ဖြစ်ပါတယ်ဒီနေ့ဆရာပြောပြသွားမယ့်ရေဒီယာလေးရပါတော့ငွေကန်ကောင်းစေမယ့်ရေဒီယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့လူတစ်ယောက်ကငွေဝင်ဖို့အတွက်ပေါ့နော်ငွေကန်ကောင်းဖို့လိုပါတယ်ငွေကန်ကောင်းမှငွေများများဝင်မှာငွေဝင်မှာဖြစ်ပါတယ်ဆရာတို့လူတစ်ယောက်ကကန်နေနေတယ်ငွေကန်နေနေတယ်ဆိုရင်ပေါ့နော်ငွေလည်းမဝင်တော့ဘူးနော်စီးပွားရေးတွေအလုပ်ကိုင်းလည်းအဆင်မပြေတော့ဘူးငွေထွက်ငွေတွေများလာမယ်ငွေမမြဲတော့ဘူးငွေကုန်ကြေးကြရင်များလာမယ်ငွေကြေးအဆင်မပြေတော့ဘူးအဲ့လိုမျိုးတွေကြုံရတတ်ပါတယ်အဲ့ဒါကြောင့်မလို့ငွေကန်နေနေတဲ့လူတွေအကုန်လုံးငွေကန်မြင့်စေမဲ့ငွေကန်ကောင်းစေမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီယရိယာလေးကဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့မှယရိယာပေးတာမလို့ပေါ့နော်ဆရာတို့ဒီယရိယာလုပ်ပြီး9ရက်အတွင်းမှာပဲငွေကန်ကောင်းလာစေပါလေငွေဝင်လာစေပါလေငွေကြီးအခက်ခဲအဆင်ပြေလာအဆင်ပြေစေပါလေဆရာဒီယရိယာကိုမပြောပြခင်မှာဒီဆရာရဲ့ဘေးနေထူးမြအောင်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာတွေကိုတွေ့ရမှာဖြစ်ပါတယ်။ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာတွေကိုတည်တည်ချာချာလေးလိုက်လုပ်ပေးပါ။ငွေဝင်လာပါလိမ့်မယ်။စီးပွားရေးတွေလောက်တိုင်းအဆင်ပြေလာလိမ့်မယ်။အောင်မြင်တိုးတက်လာပါလိမ့်မယ်လို့ဆရာအာမခံပါတယ်။နော်။အခုပြောပြသွားမယ့်ယရိယာလေးကိုငွေများများဝင်ကျင်တဲ့သူတွေ၊ငွေကန်ကောင်းကျင်တဲ့သူတွေ၊ငွေကန်မြင့်ကျင်တဲ့သူတွေ၊စီးပွားရေးတွေလောက်တိုင်းငွေကြီးတွေအဆင်ပြေကျင်တဲ့သူတွေ၊ခီချဲပေါက်ကျင်တဲ့သူတွေ၊ဈေးရောင်းကောင်းကျင်တဲ့သူတွေ၊ရောင်းဝယ်ကောင်းကျင်တဲ့သူတွေ၊အကျွေးကျင်တဲ့သူတွေ၊အကျွေးပြန်ရကျင်တဲ့သူတွေဆရာအခုပြောပြသွားမယ့်ငွေကန်ကောင်းစေမယ့်ယရိယာလေးကိုတည်တည်ချာချာလေးလိုက်လုပ်ပေးပါ9ရက်အတွင်းမှာပဲငွေကန်မြင့်လာလိမ့်မယ်ငွေကန်ကောင်းလာလိမ့်မယ်စီးပွားရေးတွေလောက်ကနေအကုန်လုံးအဆင်ပြေလာပါလိမ့်မယ်ဒီယရိယာလေးကိုဆရာတို့18ရက်နော်18ရက်18ရက်6လ2022မှာပြုလုပ်ရမှာဖြစ်ပါတယ်18ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်18ရက်နေ့မနက်9နာရီကနေမနက်17နာရီခွဲအတွင်းကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့တန်မြာရေးပေါ့နော်နော်တံမြာရီနှစ်ခွက်ကတ်လို့ရမှာဖြစ်ပါတယ်တံမြာကြီးဖြော်ကတ်လို့လည်းရပါတယ်တံမြာရီ ready mode အထုပ်ကလေးတွေကတ်လို့လည်းရတယ်အထုပ်လေးတွေကိုဖြော်ကတ်လို့လည်းရတယ်တံမြာရီဘူးကိုဖြော်ကတ်လည်းရတယ်တံမြာရီဖြင့်ပြီးရပါမယ်အစင်ပြေလို့ကတ်လို့ပါတံမြာရီနှစ်ခွက်ကတ်လို့မယ်ပြီးရင်စီမီပေါ့နော်ဖြောင်းနိုင်ဖြူအောင်သုံးနိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ကတ်လို့မယ်ကတ်လို့ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်တောင်ပတ်ပေါ့နော်တောင်ပတ်ရက်ကိုမျက်နာမူပြီးတော့ဆရာတို့တံမုတ်တွေကာလာကိုရှစ်ခေါက်ရွတ်ပါမယ်နော်နော်ကျတော့ထိုင်ပြီးတော့ယူလို့လည်းရတယ်ထပြီးတော့ယူလို့လည်းရပါတယ်တောင်ဘက်ပေါ့နော်တောင်ဘက်ရက်ကိုမျက်နှာမူလိုက်မယ်နော်ကိုနေတဲ့ရက်ကနေပြီးတော့တောင်ဘက်ရက်ကိုမျက်နှာမူမယ်မူပြီးရတယ်ဆရာတို့တန်ဖို့တွေကာလာကိုဆရာတို့ရှစ်ခေါက်ယူမယ်ယူပြီးပြီဆိုတာနဲ့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို18ရက်နေ့မှာတန်မြာရီနှစ်ခွက်ကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတရားပြည့်တော်များကြောင့်တပည့်တော်ဒီငွေကန်နေနေတာများပျောက်ကင်းပါစေငွေကန်ကောင်းပါစေငွေကန်မြင့်ပါစေငွေကြီးနဲ့ပတ်သက်ရင်အခက်အခဲအားလုံးပြေပျောက်ပါစေငွေများများဝင်ပါစေဆိုပြီးဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုတာနဲ့ဆရာတို့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်ငွေကန်ကောင်းလာပါလိမ့်မယ်ဆရာအရေးကြီးရမှာညနာပေါ့နော်ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါအဲ့ကုသိုလ်ရေးမြဝေပေးတယ်ဆိုတာကုသိုလ်လည်းများများရသေးတယ်ပိုရသေးတယ်ငွေလည်းဝင်စေပါတယ်အဲ့ဒါကြောင့်လို့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီယရိယာကိုပြုလုပ်ဆောင်ရွက်ပေးပါနော်ဆရာနောက်တစ်ခုအရေးကြီးရပြောချင်တာဆရာစီမှာငွေဝင်ကျန်းကျင်တဲ့သူတွေဆရာစီမှာယရိယာလာအဲ့လိုရပါပြီဆရာစီမှာယရိယာအပ်တဲ့သူတွေအကုန်လုံးကိုငွေဝင်စေရင်အဆင်ပြေစေရင်အာမခံပါတယ်အာမခံပြီးတော့ယရိယာပြုလုပ်ပေးမှဖြစ်ပါတယ်ဆရာစီမှာယရိယာအပ်ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်အမမုတ်ဆရာရဲ့ page messenger ချက်ပေါက်မှာဆရာနဲ့ direct ဆက်သွယ်လို့ရပါတယ်เนาะဆရာစီမှာငွေဝင်ကျန်းနေတဲ့အစွမ်းထက်ယရိယာလေးကိုဆရာကိုယ်တိုင်ပြုလုပ်ပေးမှဖြစ်ပါတယ်ယရိယာ action နဲ့ဆိုရင်တော့ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ် page messenger ချက်ပေါက်မှာဆရာနဲ့ direct ဆက်သွယ်ပြီးတော့ယရိယာအပ်လို့ရပါတယ်เนาะငွေကန်ကောင်းအောင်လည်းယရိယာပြုလုပ်ပေးပါတယ်ငွေများများဝင်အောင်လည်းယရိယာပြုလုပ်ပေးပါတယ်เนาะဟိုဆရာနဲ့ဆရာစီမှာ
ချစ်ရေးအိမ်တော်ရေးစီးပွားရေးလူမှုရေးအကုန်လုံးရေရာပြုလုပ်ပေးပါတယ်နော်ဆရာတို့ဆရာနဲ့ဆက်သွယ်ခြင်းတဲ့လူတွေကတော့ page messenger chat box မှာနော်ဆရာနဲ့ direct ဆက်သွယ်လို့ရပါတယ်ဆရာတို့16ရက်နေ့တရက်လုံးပေါ့နော်16ရက်နေ့တရက်လုံးကိုအဝါရောင်ပါတဲ့ဝတ်စားလေးကိုမဝတ်ပါနဲ့ရှောင်ရမှာပေါ့နော်16ရက်နေ့မှာအဝါရောင်ပါတဲ့ဝတ်စားလေးကိုလုံးဝမဝတ်ပါနဲ့ရှောင်ပေးပါ16ရက်နေ့မှာနော်ဒီတမ်းမြာရေးတမ်းမြာရေးနှစ်ခွက်ရေတရာကိုပြုလုပ်ကြတဲ့ခွန်ကြီးရသာသမီအားလုံးနော်ငွေကံမြင့်ကြပါစေငွေကံကောင်းကြပါစေစီးပွားရေးလောက်ကနေငွေကြီးအဆင်ပြေကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်